မင်္ဂလာပါခொနှစ်တုံရေဒီယိုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခொနှစ်တုံရေဒီယိုစင်စင်ကနေဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စိုက်ကယ်ခိုးတဲ့စစ်ကောင်စီတရင်ထောက်၃ယောက်ကိုချင်းကာကွယ်တပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်ပလဝါမျိုးက6ပေးရှောင်းမျိုးသမီးတူကလတန်းမြစ်ထဲကုတ်ကူကိုအဆုံးစီရင်သွားပါတယ်တမူးမျိုးနယ်မှာစစ်ကောင်စီပိုင်းဘီယာနဲ့အရက်ပလင်းတွေကိုတမူး PDF ကတင်စီရမိခဲ့ပါတယ်နိုင်ငံအကျဉ်းသားများပေါ်စစ်ကောင်စီကလူမဆန်စွာနှိပ်စက်တပ်ဖြတ်ခဲ့တဲ့အစီရင်ခံစာ HRW ထုတ်ပြန်ထားပါတယ်။မြန်မာစစ်တပ်ကျူးလွန်ခဲ့တဲ့စစ်ရာဇဝမှုအထောက်အထားတွေကို Facebook ကကုလစုံစမ်းစစ်ဆေးတူထံပေးအပ်ခဲ့ပါတယ်။စတဲ့တင်ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တင်ဆက်ပေးမယ့်တဲ့င်းကတော့စိုက်ကယ်ခိုးတဲ့စစ်ကောင်စီတရင်ထောက်၃ယောက်ကိုချင်းကာကွယ်တပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်။ချင်းလန်းကာကွယ်တပ်ဖွဲ့မရာအမတ်နှစ်ဖြူဟာတရင်တင့်နယ်မြေစီကိုခိုးချောင်ခိုးဝင်းနဲ့ဝင်ရောက်လာတဲ့စစ်ကောင်စီတရင်ထောက်၃ဦးက CDF မရာတရင်တရဲ့မော်တော်ဆိုင်ကယ်နှစီးကိုစက်တင်ဘာလ9ရက်နေ့ကခိုးယူပြီးမတူပီဘက်ကိုထွက်ပြေးသွားတယ်လို့သိရှိရပါတယ်။မတူပီမျိုးဘက်ကိုထွက်ပြေးသွားတဲ့သူတို့၃ဦးကိုဖမ်းဆီးဖို့ CDF မတူပီတပ်ဖွဲ့ကိုအကူအညီတောင်းခံပြီးတဲ့နောက်မှာတော့ပြန်လည်ဖမ်းဆီးနိုင်ခဲ့တယ်လို့ CDF မရာကထုတ်ပြန်ထားပါတယ်။အဲ့ဒီ၃ဦးဟာဘယ်သူဘဝဖြစ်ကြပြီးစစ်ကောင်စီရဲ့ဘယ်သတင်းထောက်တွေဖြစ်တယ်ဆိုတာကိုတော့ CDF မရာရဲ့ထုတ်ပြန်ချက်မှာရှင်းရှင်းလင်းလင်းဖော်ပြထားတာမျိုးမရှိပါဘူး။ဖမ်းဆီးခံထားရတဲ့သူတို့၃ဦးထံမှာလက်ပြဘုံနှလုံးကိုတွေ့ရှိခဲ့ပြီးတော့စစ်စေးမြင်းမြန်းနေစေဖြစ်တယ်လို့သိရှိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ပလောဝမြို့ကစစ်ပေးရှောင်မြို့သမီးတူကလတန်မြစ်ထဲကိုကုတ်ကိုအဆုံးစီရင်သွားပါတယ်။ချင်းပြည်နယ်ပလောဝမြို့ပေါ်ကစစ်ပေးတိန်ရှောင်လာတဲ့ချင်းမြို့သမီးတူကကလတန်မြစ်ထဲခုန်ချပြီးကိုကုတ်ကိုအဆုံးစီရင်တဲ့ဖြစ်ရပ်တစ်ခုစက်တင်ဘာလပထမပတ်ကဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီတေဆုံးသူအမျိုးသမီးမှာအသက်46နှစ်အရွယ်တော်မလဖြစ်ပြီးပလောဝမြို့မှာ၃မိုင်ကျော်ကျော်ခန့်ဝေးတဲ့အာဘောင်သားကြီးရွာတွင်နေထိုင်နေသူဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လကုန်ပိုင်းကအာဘောင်သားကြီးရွာအနီးမှာရခိုင်တပ်မတော်အေအေးနဲ့စစ်ကောင်စီတပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားမှုတွေကြောင့်ပလောဝမြို့ဘူကိုထွက်ပြေးတိတ်ရှောင်လာပြီးဆိုင်ကလုန်းစင်တာမှာနေထိုင်သူတဦးဖြစ်ပါတယ်။သူဟာစက်တင်ဘာလ6ရက်နေ့ညကသူတို့နေထိုင်တဲ့ဆိုက်ကလုန်းစင်တာမှာထွက်သွားပြီးတဲ့နောက်မှာပျောက်ဆုံးနေခဲ့တာဖြစ်ပြီးစက်တင်ဘာလ10ရက်နေ့မှာကြောက်တော်အနီးတင်မောစိတ်မှာသူမရဲ့ရုပ်အလောင်းကိုတွေ့ရှိခဲ့တာဖြစ်တယ်လို့ဆိုက်ကလုန်းစင်တာကိုရောက်ရှိနေတဲ့အာဘောင်သားဒေသခံအုပ်ကပြောပါတယ်လူတွေကအကုန်လုံးအိပ်ပျော်နေကြတဲ့အချိန်သူကအပြင်ထွက်သွားတော့အဲ့ဒီအချိန်ကနေပျောက်သွားတာသူမအခက်ခဲတော့ရှိမှသူကတားတယောက်ရှိရဲ့မကြသေးခင်ကမှဆုံးသွားတာခင်မုန်းကလည်းကွာထားတယ်ဘယ်သွားမှန်းမသိဘူးမော်ရမလည်းမရှိဘူးလို့ပြောပါတယ်ဒေါ်မလာဟာပုပ်ကိုရေးဆိုင်ရအခက်ခဲများရင်ဆိုင်ကြုံတွေ့နေရတဲ့အပြင်စစ်ဘေးတန်းကြောင့်ထပြေးတိန့်ရှောင်နေရတဲ့အခြေအနေမျိုးမှာစိတ်တက်ကြပြီးမိမိကိုယ်ကိုအဆုံးစီရင်သွားတာဖြစ်နိုင်တယ်လို့သူကဆက်ပြောပါတယ်သူမရဲ့ရုပ်အလောင်းကိုရခိုင်ပြည်နယ်ကြောက်တော်မြို့ခရိယံအတင်းတော်များမိတ္တဟာရအဖွဲ့မှမြေမြုပ်တချို့ပေးခဲ့တာဖြစ်တယ်လို့သိရှိရပါတယ်။အပေါင်သားကြီးရွာဟာပလောဝမြို့နယ်၃မိုင်ကျော်ကျော်ခန့်သာကွာဝေးပြီးအင်ချီ120ကျော်လူဦးရေ900ကျော်ခန့်ရှိပြီးရခိုင်တပ်မတော်အေအေးနဲ့စစ်ကောင်စီတပ်တို့မကြာခဏတိုက်ပွဲဖြစ်ပွားကကြေးရတင်းလက်နက်ကြီးများကြားရောက်ပောက်ကွဲမှုတွေကြောင့်ပြီးခဲ့တဲ့ဩဂုတ်လ26ရက်နေ့ကစပြီးရွာလုံးကျွတ်ပလောဝမြို့ပေါ်မှာစစ်ပေးတင်းရှောင်နေကြရတာဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့တမူးမြို့နယ်မှာစစ်ကောင်စီတပ်ပိုင်းဘီယာနဲ့အရက်ပလင်းတွေကိုတမူး PDF ကတင်းစီရမိခဲ့ပါတယ်။အိန္ဒိယမြန်မာနယ်စပ်စကိုင်းတိုင်းတမူးမြို့နယ်အတွင်းလိုင်းကားတစည်းပေါ်မှာစစ်ကောင်စီတပ်ကမာယူထားတဲ့အရက်ပလင်းဘီယာဘူးတွေနဲ့လူငယ်ခီးတယ်တွေထံကမူရည်စေးပွားတွေကိုစက်တင်ဘာလ12ရက်နေ့မှာတမူး PDF ကတင်စီရမိလို့မီးရှို့ဖျက်ဆီးလိုက်ပါတယ်။တမူးမျိုးဘက်ကနေအောင်စီရရွာဘက်ကိုဥတီမောင်းနေလာတဲ့လိုင်းကားတစည်းပေါ်မှာမတင်ကားဖွဲရာရေခဲပုံအစ်စ်ပါကင်တပုံးကိုတွေ့ရှိလို့စစ်ဆေးကြည့်ရအပေါ်ရံမှာရေခဲဖြူတွေဖုံးထားပြီးအောက်မှာအရက်ပလင်းနဲ့ဘီယာဘူးတွေတိုးဝက်တဲဆောင်လာတော့ကို PDF တပ်ဖွဲ့ကစစ်ဆေးတွေ့ရှိခဲ့တာပါ။ဒီ PC တွေဟာစစ်ကောင်စီတက်စကန်တစ်ခုမှချပေးရမယ်အော်ရာမှာထားတဲ့ရေခဲပုံဖြစ်ကြောင်းစစ်စစ်တွေ့ရှိလို့တင်စီခဲ့တယ်လို့တမူး PDF တရင်တ
တည်ရဲ့တာဝန်ခံကပြောပါတယ်။ဒါပြင်ကားပေါ်လိုက်ပါလာတဲ့ခီးတဲ့တွေကိုစစ်ဆေးခဲ့ရာခီးတဲ့လူငယ်တအုပ်ထံကနေသူတို့သုံးဆွဲဖို့ယူဆောင်လာတဲ့မူရင်စေးကြဆေးပြားတွေကိုစစ်ဆေးတွေ့ရှိရရှိခဲ့လို့ခီးတဲ့တွေရှေ့မောက်မှာမီးရှို့ဖျက်ဆီးပြီးမူရင်စေးအန္တရာယ်ပညာပေးဟောပြောကပြန်လွတ်ပေးခဲ့တယ်လို့ဆိုပါတယ်။တမူးမြို့နယ်မှာဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေကစစ်ကောင်စီတို့ကုန်ပစ္စည်းတွေမတရားတင်သွင်းတဲ့တကျွဲနွားမူရစ်ဆေးတွေနဲ့မောင်ခိုလုပ်ငန်းတွေကရတဲ့မတရားဝင်ငွေငွေမဲတွေစစ်ဆေးတွေ့ရှိတဲ့ဆိုရင်လှုပ်ထုပ်လုပ်နည်းတွေနဲ့အညီဥပဒေတိုင်းအရေးယူဆောင်ရွက်သွားမယ်လို့လည်းတမူး PDF ကထုတ်ပြန်ထားပါတယ်။နောက်တင်ဆက်ပေးမယ့်သတင်းကတော့နိုင်ငံရေးအကျဉ်းသားတွေအပေါ်စစ်ကောင်စီကလူမဆန်စွာနှိပ်စက်တပ်ဖြတ်ခဲ့တဲ့အစီရင်ခံစာ HRW ထုတ်ပြန်ထားပါတယ်။အနာသိမှုကိုစန့်ကျင်တာကြောင့်ဖမ်းဆီးခံခဲ့ရတဲ့နိုင်ငံရေးအကျဉ်းသားတွေပေါ့မြန်မာစစ်တပ်ကလူမဆန်စွာရိုက်ရက်ဆက်ဆက်နှိပ်စက်ခဲ့တဲ့အကြောင်းအသေးစိတ်အစီရင်ခံစာကိုလူအခွင့်အရေးစောင့်ကြည့်ရေးအဖွဲ့ HRW ကစက်တင်ဘာလ13ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီအစီရင်ခံစာထဲမှာဖမ်းဆီးနှိပ်စက်ခံရပြီးတည်ဆုံခံရသူ6ဦးရဲ့အမှုဖြစ်စဉ်ကိုအသေးစိတ်ဖော်ပြထားရမှာတစ်ခုကတော့စုအသက်မွေးဝမ်းကြောင်းတင်နန်းတာဝန်ခံNLD ပါတီဝင်အသက်46နှစ်အရွယ်ဦးစောမြက်လင်းတည်ဆုံးမှုပဲဖြစ်ပါတယ်။ဦးစောမြက်လင်းကိုရန်ကုန်ကသူ့ရဲ့အိမ်မှာ2021မတ်လ10ရက်နေ့ညပိုင်းစစ်ကောင်စီတပ်တွေကလာရောက်ဖမ်းဆီးသွားခဲ့ပြီးနောက်နေ့မနက်မှာအလောင်းလာယူဖို့မိသားစုတွေကိုအကြောင်းကြားခဲ့တာပါ။တည်ဆုံးပြီးနောက်ရိုက်ခူထားတဲ့ဦးစောမြက်လင်းရဲ့ဓာတ်ပုံတွေအရရုပ်အလောင်းမှာရှာအနေထားပြက်နေတာ၊သွားတွေမရှိတော့တာ၊မျက်နှာအရေးပြားတွေကွာနေတာ၊ခနာကိုတချမ်းမှညူမဲဆွဲနေပြီးဘိုက်မှာလည်းပြန်ချုပ်ထားတဲ့ချုပ်ရည်တွေတွေ့ရှိခဲ့ရပါတယ်။အစင်ခန်းစားပါစစ်ကောင်စီရဲ့ဖမ်းဆီးနှိပ်စက်တပ်ဖြန့်ခံရသူနောက်ထပ်5ဦးကတော့ဗဘဲတန်းမြို့နယ် NLD ရဲ့ကြေးရဥက္ကဋ္ဌဖြစ်သူအသက်58နှစ်အရွယ်ဦးခင်မောင်လည်းမန္တလေးမြို့မှာ NLD ပါတီဝင်ပရာဟိတာသမားဖြစ်သူအသက်48နှစ်အရွယ်ဦးတန်းထွန်းဦးခါကိုဖတ်တီအသက်43နှစ်အရွယ်ကဗျာဆရာခတ်တီအသက်52နှစ်အရွယ်ဦးတင်မောင်မြင့်နဲ့အသက်55နှစ်အရွယ်ရှိဦးကျော်ဆွေငိမ့်တို့ဖြစ်ကြပါတယ်။အဲ့ဒီတည်းကငါဟုကဖမ်းဆီးကော်ဆောင်သွားခဲ့ပြီး24နှစ်အတွင်းမှာနှိပ်စက်တပ်ဖြတ်ခံခဲ့ရကဦးကျော်ဆွေငိမ့်ကတော့ဖမ်းဆီးခေါ်ဆောင်သွားပြီးနှစ်လကြာမှတည်ဆုံးခဲ့တာပါ။လူအခွင့်ဆောင်ကြီးအဖွဲ့ရဲ့အစီရင်ခံစာထဲမှာမတန်းတင်ထားခဲ့တဲ့6ဦးရဲ့တည်ဆုံးမှုဟာမြန်မာစစ်တပ်နဲ့ရဲတပ်ဖွဲ့တွေရဲ့နှိပ်စက်ညံပန်တက်ဖြတ်ခံခဲ့ရတဲ့ဖမ်းဆီးသူအရေးအတွက်အများကြီးတွေကအ ਨੇ ချင်းသာဖြစ်တယ်လို့လူအခွင့်အရေးဆောင်ကြီးအဖွဲ့ HRW သူတေစီဒေါ်မန်းနီမောင်ကပြောပါတယ်စစ်ကြောရေးမှနှိပ်စက်ခံရပြီးတေဆုံးခဲ့တဲ့အမှုတွေကိုစစ်ဆေးတာတာဝန်ရှိသူတွေကိုအပြစ်ပေးခြင်းမရှိရတွေဟာစစ်ကောင်စီလက်အောက်မှာမထူဆန်းဘူးလို့လည်းပြောပါတယ်နိုင်ငံရေးအကျဉ်းသားများကကိုကြီးဆောင်လျှောက်ရေးအသင်း AAPP ရဲ့အချက်အလက်တွေအရအာဏာသိမ်းပြီးနောက်မြန်မာနိုင်ငံမှာအာဏာသိမ်းမှုကိုဆန့်ကျင်တာကြောင့်ဖမ်းဆီးခံရသူ15,000ကျော်နဲ့တည်ဆုံးခဲ့သူ2,260ကျော်ရှိတယ်လို့သိရပါတယ်။ဆန္ဒပြမှုတွေနဲ့အာဏာသိမ်းမှုကိုဆန့်ကျင်မှုတွေပပျောက်ရေးအတွက်မြန်မာစစ်တပ်ဟာကိုယ်နိုင်ငံသားအရက်သားတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်တာတွေနေအိမ်တွေနဲ့ဆိုင်တွေကိုဖျက်ဆီးတာတွေရွာလုံးကျွတ်မိရှို့တာတွေကိုနေ့စဉ်လှုပ်ဆောင်နေတာပါ။ဒါပြင်စိတ်ထင်တိုင်းဖန်ဆီးမှုနဲ့ညဘက်တွေမှာအိမ်တွင်းကျူးကျော်ဝင်ရောက်ဖန်ဆီးမှုတွေမြန်မာနိုင်ငံမှာရှိနေတာကြောင့်တချို့အမှုတွေအကြောင်းကိုမျက်မြင်သက်သေတွေကပြောရမှာကြောက်ရွံ့နေကြပါတယ်။ဒါကြောင့်စစ်ကောင်စီကဖန်ဆီးနှိပ်စက်ခံထားရလို့တည်ဆုံးခဲ့ရသူအနည်းဆုံး690ရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကပြောပေမဲ့အခုအချိန်ထိ6ဦးနဲ့ပတ်သက်တဲ့အချက်အလက်တွေပဲရနိုင်သေးတယ်လို့ဒေါ်မန်းနီမောင်ကပြောပါတယ်။စစ်ကောင်စီရဲ့ရက်စက်တဲ့လုပ်ရက်တွေဟာထိတ်လန့်စရာကောင်းပေမဲ့မထူဆန်းကြောင်းဖမ်းဆီးထိန်းသိမ်းခံရသူတွေနှိပ်စက်ခံရသူတွေကိုလူခွေးစောင့်ကြည့်အဖွဲ့ကကြကြံပြန့်ပြန့်မှတ်တမ်းတင်ထားကြောင်းနဲ့စစ်ကြောရေးမှာဘလို့လူမဆန်တဲ့နေတွေနဲ့နှိပ်စက်ခဲ့တာတွေကိုပြန်လည်လွတ်မြောက်လာသူတွေကိုပြောပြတဲ့တပ်တွေရှိတယ်လို့လည်းဒေါ်မန်းနီမောင်ကအစီရင်ခံစာမှာဖော်ပြထားပါတယ်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာစစ်တပ်ကျူးလွန်ခဲ့တဲ့ဆေးရဆွေးမှုအထောက်အထားတွေကို Facebook ကကုလစုံစမ်းစစ်ဆေးသူထံပေးအပ်ခဲ့ပါတယ်။မြန်မာစစ်တပ်ကောင်းဆောင်တွေကိုဆေးရဆွေးမှုနဲ့လူမျိုးတုံးတက်ဖြတ်မှုတွေနဲ့ဆွဲချက်တင်နိုင်ဖို့အထောက်အကူပြုစီမဲ့အချက်လက်အထောက်အထားပေါင်းတန်းနဲ့ချီ Facebook ကပေးအပ်ခဲ့တယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာစုံစမ်းစစ်ဆေးသူများအဖွဲ့ကောင်းဆောင်ကပြောပါတယ်။
2018ခုနှစ်ကစတင်ကကုလသမဂ္ဂလူ့အခွင့်အရေးကောင်စီကဖွဲ့စည်းခဲ့တဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းရေးရန်တွေဟာ IIMM အဖွဲ့ဟာနိုင်ငံတွင်းဒေသတွင်းနဲ့နိုင်ငံတကာတရားရုံးတွေမှာမြန်မာစစ်တပ်ကိုတရားစွဲနိုင်ရေးအချက်အလက်တွေအမှုတွေတွေပြင်ဆင်တည်ဆောက်နေခဲ့တာဖြစ်ပါတယ်။ပုဂ္ဂလိကအချက်အလက်အများတွေတင်ပြခဲ့တာကြောင့်ဖြုတ်ပိတ်ချခဲ့တဲ့အကောင့်တွေရဲ့ကွန်ရက်ကနေရရှိတဲ့တန်းနဲ့ချီတဲ့အချက်လက်တွေ Facebook ကမျှဝေခဲ့ကြောင်း IIMM အဖွဲ့ခေါင်းဆောင်ဂျနီဖာမှာကျင်းပခဲ့တဲ့ကုလသမဂ္ဂအခွင့်အရေးကောင်စီစည်းဝေးမှာပြောကြားခဲ့တာဖြစ်ပါတယ်။ရိုဟင်ဂျာ9သိန်းကျော်အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ရတဲ့2019ကစစ်တပ်ရဲ့နယ်မြေရှင်းလင်းစစ်ဆေးရေးတွေကြောင့်ဂမ်ဘီယာကမြန်မာနိုင်ငံကိုအပိပိဆိုင်ရာတရားရုံး ICJ မှာတရားစွဲထားတာဖြစ်လို့အမှုရင်ဆိုင်နေရတာဖြစ်ပါတယ်။ရိုဟင်ဂျာတွေပေါ်ကျွလွန်ခဲ့တဲ့ရာဇဝတ်မှုတွေကိုဖော်ထုတ်ရေးယူဖို့နိုင်ငံတကာရဲ့ကြိုးပမ်းချက်တွေကိုထောက်ခံအားပေးကြောင်း Facebook ရဲ့မိခင်ကုမ္ပဏီကြီးဖြစ်တဲ့ Meta ကလည်းပြောထားပါတယ်။ကုလသမဂ္ဂရဲ့စုံစမ်းစစ်ဆေးရန်တရားကိုဥပဒေနဲ့အညီမိမိတို့စန္ဒအတိုင်းအချက်လက်တွေမျှဝေခဲ့တာဖြစ်ကြောင်းနဲ့ ICJ မှာအမှုဖွင့်ခဲ့တဲ့ဂမ်ဘီယာကိုလည်းသက်ဆိုင်ရာအချက်လက်တွေမျှဝေပေးခဲ့ကြောင်း Meta ကုမ္ပဏီရဲ့လူအခွင့်အရေးမူဝါဒဆိုင်ရာဒရိုက်တာမီရန်ဒါစီဇန်ကရေးသားဖော်ပြခဲ့ပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေဖြစ်ပေါ်စေတဲ့အမုန်းစကားဖြန့်ဝေမှုတွေ Facebook လူမှုကွန်ရက်ပေါ်မှာဖြစ်ပွားနေတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာစုံစမ်းစစ်ဆေးတွေ့ရှိသူတွေက2018ခုနှစ်မှာပြောကြားခဲ့တာရှိပြီးအမုန်းစကားတွေရေးသားမှုကိုတားမြစ်နိုင်မှုဆောင်ရွက်နေတယ်လို့ Facebook ကတုံ့ပြန်ခဲ့ပါတယ်။အခု Facebook ပါဝင်သတင်းအရေးမြစ်ပါ200ကျော်ကရရှိခဲ့တဲ့အချက်လက်တွေကိုစုပေါင်းတုံးသက်ပြီးစုံစမ်းစစ်ဆေးအဖွဲ့ကပြင်ဆင်တိစောက်ထားတဲ့ပြမှုထင်ရှားပြီးယုတ်တိကြကြစစ်ဆေးထားတဲ့သတင်းအချက်လက်အမှုတွဲပေါင်း69ခုရှိပြီးဖြစ်ကြောင်းနဲ့အဲ့ဒီအချက်လက်အမှုတွဲတွေကိုအပိပိဆိုင်ရာရာဇဝတ်မှုခုံရုံး ICC နဲ့အပိပိဆိုင်ရာတရားရုံး ICJ အပါအဝင်တရားရေးအာဏာပိုင်တွေကိုမျှဝေပေးသွားဖို့ရည်ရွယ်ထားကြောင်း IIMM အဖွဲ့ခေါင်းဆောင်ကပြောထားပါတယ်ICC ရဲ့သဘောတူညီစာချုပ်ရောမစာချုပ်မှာလက်မှတ်ထိုးထားတဲ့အဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ပိုင်နယ်ထဲကိုဖိအားပေးမောင်းထုတ်ခံခဲ့ရတဲ့ရိုဟင်ဂျာဒုက္ခသည်တွေနဲ့ပတ်သက်ပြီးလူသားတို့ပေါ်ကျွလွန်ခဲ့တဲ့ရာဇဝတ်မှုတွေနဲ့အမှုထပ်ဖွင့်ဖို့ ICC ကကြိုးပမ်းနေပါတယ်။လူမျိုးတုံးတက်ဖြတ်မှုကိုငြင်းဆန်နေတဲ့မြန်မာစစ်တပ်ကတော့အချမ်းဖတ်သမားတွေကိုဥပဒေတိုင်စစ်ဆင်ရေးဆောင်ရွက်ခဲ့တာလို့ပြောပါတယ်။နာတော့တာဆင်ခဲ့ကြတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခွန်တုံရေဒီယိုကနေဒီမှာပဲနှုတ်ခွန်းဆက်သားပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်